ထိုက်တန်လွန်လာတဲ့ကျမ်းမာခြင်းလက်ဆောင်ဟာအခုလိုထူးခြားတဲ့အချိန်လေးအတွက်တော့အနိုင်မဲ့မေတ္တာကိုပေါ်ညွှန်ပေးမယ့်ပြယုတစ်ခုပါတည်င်းကျပွဲတော်ကို Brands နဲ့တူစင်နွှဲလိုက်ကြပါစို့တေးသန့်ရှင်တင်စာမော်ရဲ့7 concert အမည်ရတဲ့တခုတော့ဖျော်ဖြေပွဲကိုလာမယ့်အော်တိုဘာလ9ရက်နေ့မှာရန်ကုန်မြို့သူဝနဘူမိအီဗန်ပါ့ခ်မှာပြုလုပ်သွားမယ်လို့သိရပါတယ်တေးသန့်ရှင်တင်စာမော်ဟာနောက်ဆုံးထွက်ရှိထားတဲ့သူ့ရဲ့7 album နဲ့ကတေးသချင်းအသစ်တွေကိုတည်ဆူခြင်းတဲ့အတွက်ပွဲကောင်းစဉ်ကို7 concert လို့အမည်ပေးထားတာဖြစ်တယ်လို့သိရပါတယ်ဒီပွဲမှာတည်ဆူမဲ့တချ
7 concert ပွဲဖြောပြီးမဲ့ stage design ကို7ပုံစံပုံဖော်ထားပြီးပွဲအတွက်ပြင်ဆင်မှုအပိုင်းတွေနဲ့ဒီပွဲမှာပရိသတ်တွေကိုမဲဖောက်ပေးမဲ့အစီအစဉ်တွေပါပြုလုပ်မဲ့အကြောင်းတွေကို9 planet entertainment ကမှတ်ဖူးဖူးကအခုလိုပြောပါရစေ။မတော်ဒီကတော့7 Japan ကိုပွဲလုပ်တာဆိုတော့လေ7 အမှောင်ကိုတီးပြီးတော့မတူဆောင်မရဲ့ 1 လေးရှို 7 concert ဆိုပြီးလုပ်တာဖြစ်ရတော့ကျွန်တော်တို့ကဒီလုပ်တဲ့အဲ့လိုမျိုးလုပ်ဆောင်တဲ့အပိုင်းလေးတွေတော်တော်များများအောင်ကျွန်တော်တို့တက်နိုင်တဲ့7 thing လေးပါအောင်လုပ်တယ်အနည်းဆုံးပြောလို့ရှိရင်ညီမလေးက state ကိုလည်းညီမတို့က7ပုံစံလေးလုပ်ထားတယ်။ပြီးပါလို့ရှိရင်ဒီဘက်ဒီ diamond fan တွေ video ရမှာလည်းလူယောက်90စာဝင်ရမယ်။ဒီ podcast ပေါ့နော်။အဲ guest ပတ်မှာကြတော့210ပါလို့ပြထားတယ်။ပြီးပါလို့ရှိရင်ညီမတို့ကဒီဘက်ထစာမုန်းနဲ့ပတ်သက်တဲ့မေးခွန်းလေးတကယ်တော့ကဒီ210ကျော်သူဖြည့်ဆိုင်ခဲ့တဲ့အမှတ်တရမေးခွန်းလေးညီမတို့ကစက်တင်ဘာ17ရက်နေ့စပြီးတော့ပတ်စဉ်မေးခွန်းခုနှစ်ခုစီပွဲရတဲ့နေ့ဒီမတို့ကတီလုပ်တာဒီ7 concert official facebook page ပေါ့နော်မတို့လည်းမေးခွန်းလေးအတင်ပေးတယ်အဲ့မှာတစ်ပတ်တစ်ခါအဖြေမှန်တယောက်ကိုမတို့ကယူရတယ်အလုံး9ယောက်ပေါ့9ပတ်ပေါ့နော်9ယောက်အဲ့9ယောက်ကိုမတို့ကစုပေးမဲ့ season လေးတွေထားတယ်ပြီးတော့လို့ရှိရင်မတို့ကဒီ ticket တွေပေါ့နော်အကြီးရဲ့ပရိသတ်တွေပုံတော့ကိုမတို့ကticket number ဖတ်ထားတယ်ဘာ senior number ဒီမတို့ဖတ်ထားအဲ့မှတ်ထားတဲ့မတို့ကထပ်ပြီးတော့ဒီ9ယောက်ဖြစ်မလားဘလောက်ဖြစ်မလဲတော့မသိဘူးအနည်းဆုံးကတော့ဒီ9နဲ့ပတ်သက်တဲ့ခဏဖြစ်မယ်ညီမလေးကအနည်းဆုံးကတော့9ယောက်ပေါ့အများဆုံး9ယောက်ဖြစ်မယ်တော့မလေးပြောတယ်အဲ့ဒါကိုမတို့ကချက်ပြီးတော့မင်းနိုင်မယ်မင်းနိုင်ပြီးတော့လက်ဆောင်စီပေးမယ်အစီအစဉ်ရှိတယ်ပြီးအခြားအစီအစဉ်တွေရရှိသေးတယ် 7 concert ပွဲလက်မှတ်တွေကိုတော့ချက်9000 5000 3000 10000ခွဲအဖြစ်သတ်မှတ်ထားရလို့သိရကဒီပွဲမှာအတက်နိုင်ဆုံး7ခဏနဲ့ပတ်သက်တဲ့ပြင်ဆင်မှုတွေကိုပြုလုပ်ထားရလို့သိရပါတယ်